ပါရှင်ဒီနေ့မှာတင်ဆက်ပေးဖို့အတွက်ရွေးချယ်ထားတာလီကတော့သူတို့အသင်းဘက်ကိုလီဝန်ဒေါစကီကိုမသွင်းနိုင်ခဲ့တဲ့ပုံမှာမှတ်ချက်ပေးလိုက်ကြတဲ့ညူအာနဲ့နာဂျယ်စ်မန်အကြောင်းပဲဖြစ်ပါရှင် ဘာစီလိုနာတင်းရဲ့တိုက်စစ်မှုရောဘတ်လီဝန်ဒေါစကီကအသင်းဟောင်းဘိုင်မြူနစ်နဲ့ပထမဦးဆုံးချိန်ပြန်လည်တွေ့ဆုံခဲ့ရတဲ့ချန်ပီယံလိပွဲမှာအပိုင်ခွင့်ရနေတဲ့ချိန်လောက်ရရှိခဲ့ပေမဲ့ဖြုန်းတီးခဲ့ပြီးဂိုးသွင်းယူနိုင်ခဲ့ခြင်းမရှိပါဘူးရှင် ဘိုင်မြူနစ်ကိုတမညူအာကတော့လီဝန်ဒေါစကီကိုသွင်းတာမခံရတဲ့အတွက်သူတို့ကန်ကောင်းခဲ့ကြောင်းပြောကြားခဲ့လိုက်ပါတယ်။ပိုလန်လက်ရေးစင်လီဝန်ဒေါစကီဟာဘာစီလိုနာကိုဆောက်ရောက်တဲ့အချိန်ကလေးကအခြေစွမ်းပြပြီးဂိုးရီသွင်းယူနေခဲ့သူဖြစ်ပြီးတဲ့နောက်ပြီးခဲ့တဲ့တစ်ပတ်ချန်ပီယံလိဂ်အဖွဲ့ပွဲမှာဆိုရင်လည်းဟက်ထရစ်သွင်းယူနိုင်ခဲ့သူပဲဖြစ်ပါတယ်။ဒီတစ်ပတ်မှာလီဝန်
မပေးရတာကသူတို့ကံကောင်းလို့ဖြစ်ကြောင်းဝန်ခံပြောကြားသွားခဲ့လိုက်ပါတယ်။ဘိုင်ယန်မြူနစ်တင်ဟာသူတို့ရဲ့အင်ကွဲမှာလူကတ်ဆာနေဒက်စ်ဆာနီရိုရဲ့အတွင်းကိုရင်းနဲ့ဘာစီလိုနာအတွင်းကို2-6ပြတ်အနိုင်ရခဲ့တာဖြစ်ပါတယ်။ဒီနေ့ပွဲကလီဝမ်အတွက်စိတ်ကန်စားမှုဖြစ်ရတဲ့ပွဲတစ်ပွဲပါပဲ။ဘာကြောင့်လဲဆိုတော့သူကဘိုင်ယန်မြူနစ်အတွင်းမှာအကြီးအကျယ်အောင်မြင်ခဲ့တဲ့သူမျိုးလို့ပါ။ဒါပေမဲ့ဒီတစ်ခါမှာတော့သူ့ကိုအသင်းဖို့ဖြစ်မမြင်ပဲပြိုင်ဘက်ဖြစ်မြင်ပြီးရင်ဆိုင်ကစားခဲ့ရတာပဲ။အခိုက်တန့်ကောင်းနေမှာကန်တရားကသူ့ဘက်မှာမရှိခဲ့ဘူးလို့ဆိုရမှာပေါ့သူ့ရဲ့ volley ကန်ချက်ကဂိုးပါရမ်းပေါ်ကျော်သွားခဲ့ရတာကျွန်တော်တို့ကန်ကောင်းသွားတယ်ပြောနိုင်တယ်သူဒုတိယချိန်ခွင့်ရရတော့ကျွန်တော်တို့ရှိနေခဲ့ပြီးကာကွယ်နိုင်ခဲ့တယ်ကျွန်တော်တို့ဒီကနေ့ခံဆဲဆွမ်းဆောင်ရည်ကောင်းလဲပြသနိုင်ခဲ့ပါတယ် Bayern Munich နီးပြနာဂျယ်စ်မန်ကလည်းလီဗန်ဒေါစကီဒီနေ့ကစားသွားတာကောင်းပါတယ်သူကိုမသွင်းနိုင်ခဲ့တဲ့အတွက်ကျွန်တော်ကတော့ပြောပါတယ်သူကအန်ဒီယေပေးနိုင်တဲ့သူမှန်သိပါတယ်ဒါပေမဲ့ကျွန်တော်တို့သူ့ကိုကောင်းကောင်းထိန်းချုပ်ကာကွယ်နိုင်ခဲ့ပါတယ်ပွဲပြီးတော့ကျွန်တော်သူ့ကိုဖက်ပြီးနှုတ်ဆက်ခဲ့တယ်သူအခုကအခြားတင်းမှာကစားနေပါပြီဒီတစ်ပတ်မှာလီဝမ်နဲ့ပတ်သက်ပြီးကျွန်တော်ကိုမိကွန်းအခု60လောက်မိကြတယ်ပြောရရင်ဒီမိကွန်းတွေကိုဇာဖီကိုပဲမိခဲ့တဲ့နာပါသူကကျွန်တော်ကစားသမားမှမဟုတ်တော့တာဗျာလို့ပြောကြားသွားခဲ့လိုက်တာပဲဖြစ်ပါရဲ့ရှင်